ဒုတိယခါကားတစ်စီးကိုပြင်ဆင်နေရတဲ့။အရန်ကိုထိတ်လန့်စရာကောင်းတဲ့အချက်တစ်ခုကိုသိလိုက်ရပါတယ်။ကားရဲ့စေးသားတွေကွာချလာတာနဲ့အမျှအတွင်းကတထုကရွှေရောင်လိုတောက်ပါလာပါတယ်။သူကပိုပြီးပုတ်တိုက်ကြည့်လေကားတစ်ခါမှရှိတဲ့ရွှေတွေကပိုပြီးထင်ရှားလာလေပါပဲ။သူဟာမယုံကြည်နိုင်တာကြောင့်ချက်ချင်းပဲဘော်နက်ကိုဖွင့်ပြီးအင်အိုက်တာနဲ့ပုတ်ကြည့်တဲ့အခါမှာတော့သူ့ဝယ်ထားတဲ့အဆုပ်ဆုပ်အပြက်ပြက်ကအဟောင်းလေးဟာတစည်းလုံးအစ်စ်အမှန်ရွှေတွေနဲ့လှုပ်ထားတာကိုသိလိုက်ရပါတယ်။ဒီလိုမျိုးမမျှော်လင့်မဲ့ကန်ထူးတော်အားကြောင့်လေကီတယောက်ပျော်လွတ်ယူမတာဖြစ်သွားပါတယ်။ဘသူမှမတန်တရားမဖြစ်အောင်သူဟာအဲ့ဒီပုတ်ထားတဲ့နေရာတွေကိုစေးပြန်ထုတ်လိုက်ပါတယ်။ပြီးနောက်သူဟာexhaust bike ကနေအပိုင်းစားလေးတစ်ခုကိုဖျက်ယူပြီးရွှေရဲ့အတန်စီမှုကိုအရင်စစ်ဆေးဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာရွှေလက်စွပ်တကွင်လုပ်ပြီးအပေါင်ဆိုင်ကိုယူသွားပါတယ်။လီကီရဲ့ပုံစံကိုကြည့်ပြီးဆိုင်ရှင်ကသူ့ကိုလူစင်းရဲတယ်လို့ထင်မဲ့ပြီးခိုင်ရင်ပဲရွှေကိုစစ်ဆေးပါတယ်။ဒါပေမဲ့စစ်ဆေးချက်ထွက်လာတဲ့အခါမှာတော့ဆိုင်ရှင်ဟာမင်းတက်သွားပါတယ်။ဘာလို့လဲဆိုတော့အဲ့ဒါဟာဈေးကွက်ထဲမှာအတန်စင်းစမ်းရွှေဖြစ်နေလို့ပါပဲ။ဆိုင်ရှင်ကဒီရွှေတွေဘဲကရလေလို့မေးတဲ့အခါမှာတော့လီကီကကြောက်လန့်ကြနဲ့တနေရာမှာကောက်ရတာလို့လိန်ပြောလိုက်ပါတယ်။ဆိုင်ရှင်လည်းပဲအများကြီးထပ်မမေးတော့ပဲသူ့ဖုန်းနံပါတ်ကိုမှတ်ထားပြီးမင်းမှာရွှေဘယ်လောက်ရှိငါအကုန်ဝဲမယ်ဈေးကွက်မှာအမြင့်ဆုံးဈေးပေးမယ်လို့ပြောလိုက်ပါတယ်။ပိတ်ဆံရတာနဲ့လီကီဟာသူ့ရဲ့ရီစာအန်နာစီကိုတန်းသွားပါတယ်။အန်နာဟာလီကီကိုအတုံးမကြောက်ရဲ့လူလို့သတ်မှတ်ပြီးအရင်ကတည်းကလမ်းခွဲဖို့ပြင်နေတာပါ။ဒါပေမဲ့ပိတ်ဆံအများကြီးမြင်လိုက်တဲ့အခါမှာတော့သူမရဲ့စိတ်ကပြန်လေပြော့ပြန်သွားပါတယ်။သူတို့နှစ်ယောက်ဟာပိတ်ဆံတွေကိုအကြီးကျယ်ဖြုံတီးကြပါတော့တယ်။ဒါပေမဲ့အဲ့ဒီနေမြေကအန်ဒီရဲ့အရှိဆုံးမာဖီယာကုန်းကဒီရွှေတွေကိုလိုက်ရှာနေတာကိုတော့သူတို့မသိခဲ့ကြပါဘူး။တကယ်တော့အဲ့ဒီအပေါင်းဆိုင်ပိုင်ရှင်ဟာမာဖီယာတွေရဲ့လူဖြစ်နေပါတယ်။ဇလန်မန်ကတော့မာဖီယာကုန်းချုပ်ကြီးဟာမသေးခင်မှာသူ့ရဲ့မတရားရထားတဲ့ပတ်စံတွေကိုရွှေအဖြစ်ပြောင်းလဲပြီးကားတစ်စီးအဖြစ်ပုံဖော်ခဲ့တာပါ။သူ့တပည့်တွေကရတနာတစ်ခုရှိတယ်ဆိုတာပဲသိကြပြီးအဲ့ဒီရွှေတွေဘယ်မှာဝတ်ထားလဲဆိုတာကိုတော့ဘယ်သူမှမသိကြပါဘူး။ဒါကြောင့်ကုန်းချုပ်ရဲ့မီးဖြစ်သူအာဝေကိုသူတို့ကတန်တရားဝင်နေကြပါတယ်။မာဖီယာခေါင်းဆောင်ဒန်ရဲ့လူတွေကအာဝေစီကနေရတနာအကြောင်းသိအောင်နှိစက်ကြပါတယ်။ဒါပေမဲ့အာဝေကတကယ်ကိုဘာမှမသိတာပါ။သူတို့ကအာဝေကိုလိန်နေတယ်လို့ထင်ပြီးဟိုက်ဒရိုလစ်ကကြီးနဲ့သူ့ခြေချောင်းလေးကိုဖျက်ပစ်တဲ့အထိရရဆက်ဆက်နှိစက်ကြပါတယ်။တစ်ဖက်မှာလည်းလီကီကဂျေဇူးတီးတတ်တဲ့အနေနဲ့ကားပိုင်ရှင်ဟောင်းကိုပတ်စံအနေငယ်သွားပြပါတယ်။ဒါပေမဲ့အပြန်မှာမာဖီယာလူတွေနဲ့မတော်တဆထိတ်တိုက်တိုးပါတယ်။လီကီကအန်ဒီယေကိုရိတ်မိပြီးထွက်ပြေးလွတ်မြောက်သွားပေမဲ့ကားပိုင်ရှင်ဟောင်းကတော့ကံမကောင်းခဲ့ပါဘူး။နောက်ပိုင်းမှာဂုံကျုံဟစ်တစ္ဆာရှိတပိတ်အဟောင်းတစ်ယောက်ရောက်လာပြီးအာဝေကိုကယ်ထုတ်ပေးလိုက်ပါတယ်။အာဝေဟာလမ်းပေါ်မှာအကူအညီတောင်းဖို့ပြီးနေတော့စိတ်လှရှားနေတဲ့လီကီကကားနဲ့တိုက်သွားပါတယ်။လီကီကကြောက်ကြောက်လန့်လန့်နဲ့အာဝေကိုတောထဲဆွဲခေါ်သွားပြီးသူ့အိတ်ကက်သေးကိုပတ်စံအချူထည့်ပေးကထွက်ပြေးဖို့ပြင်ပါတယ်။အဲ့ဒီအချိန်မှာကားပိုင်ရှင်ဟောင်းကဖုန်းဝင်လာပါတယ်လီကီကဖုန်းကိုအမြန်ပိတ်ဖို့ကြိုးစားပေမဲ့တစ်ဖက်ကကြားရတဲ့အေးဆက်ဆက်အစမ်းကြောင့်သူတုံ့လောက်သွားပါတယ်။ဘာလို့လဲဆိုတော့အဲ့ဒီဖုန်းဟာအခုမာဖီယာတွေလက်ထက်ရောက်နေလို့ပါ။နေခင်ကအပေါင်ဆိုင်ကကိစ္စကြောင့်ရွှေဒီအားလုံးလီကီလက်ထဲမှာရှိတယ်ဆိုတာကိုသူတို့သိသွားပါပြီ။အဲ့ဒီအချိန်မှာပဲသတိလက်နေတဲ့အာဝေကနိုးလာပြီးဖုန်းကလည်းပြတ်သွားပါတယ်။ဒေါသထွက်နေတဲ့မာဖီယာခေါင်းဆောင်ကကားပိုင်ရှင်ဟောင်းကိုတက်ပစ်လိုက်ပါတယ်။လီကီကထွက်ပြေးနေတဲ့အာဝေကိုပြေးဖမ်းပြီးအကျိုးအကြောင်းရှင်းပြလိုက်တဲ့အခါမှာတော့သူတို့နေရာလုံးဟာအဲ့ဒီရွှေကြောင့်မာဖီယာတွေရဲ့ပြင်းမှတ်ဖင်းနေတာကိုသိသွားကြပါတယ်။ရွှေတွေကိုလည်းဆွန့်လွတ်ဖို့မဖြစ်နိုင်တာကြောင့်နှစ်ယောက်သားအတူတူထွက်ပြေးဖို့စီစဉ်ကြပါတယ်လီကီဟာဒညာရက်ထားတဲ့အာဝေကိုသူ့ဒီဇာအန်နာအင်ကိုခေါ်သွားပြီးစေးထည့်ပေးပါတယ်။ပြီးတော့အန်နာကိုရွှေကားအကြောင်းနဲ့မာဖီယာတွေလိုက်နေတဲ့အကြောင်းအကုန်ပြောပြလိုက်ပါတယ်။လီကီကအန်နာကိုသူ့နဲ့အတူအဝေးကိုလိုက်ခဲ့ဖို့ပြောပေမဲ့ကြောက်လန့်နေတဲ့အန်နာကလီကီကိုရာဇဝတ်မှုကြီးတစ်ခုခုကျူးလွန်ထားတယ်လို့ထင်ပြီးရဲကိုဖုံးဆက်တိုင်လိုက်ပါတယ်။ရဲလူရောက်လာပြီးသူတို့နှစ်ယောက်ကိုဖမ်းဆီးလိုက်ပေမဲ့ဘာအထောက်ထားမှမရှိတာကြောင့်ပြန်လွှတ်ပေးလိုက်ပါတယ်။ဒီဖြစ်ရကြောင့်သူတို့ဟာဘသူ့ကိုမှမယုံတော့ပဲအဲ့တပားကိုနေဆက်ဖြတ်ချိုထွက်ပြေးဖို့ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့သူတို့နဲ့အတူအချုပ်ထဲမှာရှိနေတဲ့လူဟာမာဖီယာတွေရဲ့သူ့ရှူဖိနေတာကိုတော့သူတို့မသိခဲ့ပါဘူး။သူ့ရှုကတင်းပေးလိုက်တာနဲ့မာဖီယာခေါင်းဆောင်ကသူ့ရဲ့အန်ဒီရဲ့အရှိဆုံးလူသက်သမားကိုသူတို့နောက်ကိုဆေးလွတ်လိုက်ပါတယ်။ဒုက္ခကဒီမှာတည်းမပြီးသေးပါဘူး။နေဆက်နာရောက်ခါနီးမှာကားပြီးပေါက်သွားတာကြောင့်လီကီကဘီးပြီးဖို့ workshop ကိုသွားပြီးအာဝေကတော့နေဆက်ဖြတ်ဖို့နီးလန်းကိုလိုက်မေးပါတယ်။ workshop က mechanic တွေကလီကီကိုဈေးကစားမတန်တောင်းပါတယ်။လီကီလည်းအမြန်သွားချင်တာကြောင့်သဘောတူလိုက်ပေမဲ့ကားပြင်နေရင်အလို့သမားကြီးတော့ကကားလေးကရွှေတွေကိုမြင်သွားပါတယ်။သူတို့ဟာလီကီကိုရိုက်မဲ့ပြီးတတိလက်အောင်လှုပ်လိုက်ပါတယ်။အာဝေကတော့လဲသမားတစ်ယောက်စီမှာအကူအညီတောင်းနေတော့ရဲကားတစ်စီးရောက်လာပါတယ်။အာဝေကနိုင်ကြသားဟန်ဆောင်ပြီး item ပြုတ်ပြလိုက်တာကြောင့်ရဲတွေကဘာမှမစစ်ဖဲထပ်သွားပါတယ်။လဲသမားကအာဝေကိုကြီးစုတင်ပြီးနေဆက်ဖြတ်ဖို့ကူညီမယ်လို့ကတိပေးပါတယ်။တကယ်တော့အဲ့ဒီလဲသမားဟာလီကီကိုဖမ်းထားတဲ့ workshop fashion ရတတိဖြစ်နေပါတယ်။သူတို့ဟာလူမားမှန်းတီးသွားတဲ့အခါလီကီကိုတောင်းပန်ပြီးကားကိုမမတ်မိအောင်ပုံစံပြောင်းပေးလိုက်ပါတယ်။အရာအလိုအဆင်ပြေနေတော့မှပဲမာဖီယာလူသက်သမားရောက်လာပါတယ်။အာဝေကသူ့ကိုမြင်လာနဲ့ကြောက်လန့်ပြီးကားထဲမှာပုံနေလိုက်ပါတယ်။လူသက်သမားက mechanic တွေကိုဂယုမဆိုင်ပြီး rocket launcher နဲ့အနီးကအဆောင်ဦးကိုဖိခတ်တိုက်ခိုက်ပါတယ်။လီကီနဲ့အာဝေတို့ဟာကားကိုနိုးပြီးအသက်လို့ထွက်ပြေးကြပါတယ်။ဒါပေမဲ့ကားအိုကြီးကမြန်မြန်မပြေးနိုင်တာကြောင့်လူသက်သမားကတနတ်နဲ့လိုက်ပစ်ပါတယ်။သူတို့ဟာထွက်ပြေးရင်းနဲ့မတော်အဆနေဆက်က6ကမ်းပါးပေါ်ကနေရေထဲကိုပြုတ်ကျသွားပါတယ်။လူသက်သမားကတော့ရဲလီရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတယ်။ရွှေကားကြီးဟာရေထဲမှာတဖြည်းဖြည်းနစ်မြုပ်နေပေမဲ့သူတို့တယောက်ဟာအားသွန်ခွန်ဆိုင်ကြိုးစားရင်းနဲ့နောက်ဆုံးမှာတခြားနိုင်ငံရဲ့ကမ်းပြေတစ်ခုကိုရောက်ရှိသွားပါတော့တယ်။အဲ့ဒီမှာသူတို့ဟာကားဆွဲတဲ့ရင်ကိုခေါ်ပြီးကားကိုဆဲယူလိုက်ပါတယ်။ဒီလိုနဲ့ကံမကောင်းတဲ့လူငယ်နှစ်ယောက်ရဲ့ဘဝဟာအစွတ်စွတ်အပြက်ပြက်ကားအိုလေးမှနေဆက်ထင်ပြီးဘီလီယံနာသူချွေးကြီးတဲ့အဖြစ်ပြောင်းလဲသွားပါတော့တယ်